အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ ပြပါတယ်ဗျာတခါတည်းဒီရဲ့ဆိုအပ်ဂရိတ်လိုရတဲ့စကင်နေအများကြီးတကယ်ကျွန်တော်အနေနဲ့တွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာတခါတည်းဒီရဲ့ဆိုအပ်ဂရိတ်လိုရတဲ့စကင်နေအများကြီးပေါ့ဗျာဂရိတ်တစ်ခုထဲမှာတော့ကျွန်တော်တီးတလောက်တော့ဒီမှာကျွန်တော်ပပ်ဂျီမိုဘိုင်းဘက်ကနေအရင်နှုံးအားပေါ့ဗျာဒီလိုပုံစံကျွန်တော်ဂရိတ်ကိုတစ်ခါမှမပြေးဘူးလို့ထင်ပါတယ်ဗျာဒီလိုမှကျွန်တော် Okay, pain go by Yashidwai Pepare. Vadimachimes, Alma Boyajo, Passan, Yotuania, Pepare, Sunny Passan Bobia, Sunny Passan, Sudojno Fuina, Kucha Kaloroshi, Lotemare, Takata Katanjo, 2%, 2%, or Tata Habe, Pepare, Via, Dilomachimes, and the engineer, the Tiabobia Grandis, or Jaita Yashina, and Pepare, Dias, or Barring up Pidwise in Bobia. Dimension of Chow Carbobia, you see Chowset, the image of Chow Carpum with Dwai Pepare, you see Chowset, Chowset, Donai, and the engineer, Dima, Sunny Passan, Meta, Lotemare, Major Tataka, Twajiti, on Major Sunny Passan Shivare, so open so that the Chalau Lulai, and the Catch of Love Temples. လီလို့တက်မယ်လို့ပဲကျွန်တော်ကတော့ထင်ပါတယ်ဗျာကျွန်တော် skip ဆိုတာလုပ်လိုက်ရအောင်ဗျာโอเคဒီမှာကြည့်မယ်ဆိုရင်โอเคဆိုတော့လုပ်လိုက်ပါမယ်โอเคငွေချင်းနေအားလုံးမမြင်နိုင်တဲ့ဆက်လေးတက်တာပဲဖြစ်ပါတယ်အဲ့လိုပုံစံငွေချင်းတော့တိုက်ရအထိကျွန်တော်တိုက်ရမှာဖြစ်ပါတယ်တိုက်ရအထိတက်မှာငွေချင်းတော့ဒီထေးရပေါ့ဗျာကျွန်တော်ပမန်းနဲ့ကျွန်တော်တစ်ခုရရှိမှာဖြစ်ပါတယ်ပမန်းနဲ့နေမှာရ
3000 နီးပါးလောက်ကိုကျွန်တော်တုံးရမှာပဲဖြစ်ပါတယ်ဗျာဒါမှသာတကယ်ကျွန်တော်တရာအထိရောက်သွားမှာဖြစ်ပါတယ်လက်ရှိမှာတော့ကျွန်တော်ဒီလောက်ပါပဲယူစီတော့ကျွန်တော်ဆက်မတုံးတော့ပါဘူးဗျာတကယ်ကျွန်တော်တုံးနိုင်နေဆိုရင်တော့ကျွန်တော်ဖောက်လို့ရပါတယ်နောက်ဆိုတကယ်ကျွန်တော်နေခံကောင်းနေဆိုရင်တော့ဒီထည့်ရပါဗျာတကယ်ကျွန်တော်ဆီမှာမရှိရကျွန်တော် upgradeable ကျွန်တော် skin ပေါက်နိုင်တာပဲဖြစ်ပါတယ်ဗျာโอเคဒါတော့ကျွန်တော်ပထမအဦးဆုံးကျွန်တော် topic နဲ့ပတ်သက်ပြီးမှာပဲဖြစ်ပါတယ်ဒါဆိုကျွန်တော်နောက်တစ်ခုကတော့ဒီရက်ပေါ့ဗျာ circle reward နဲ့ပတ်သက်ပြီးမှာကျွန်တော်တစ်ချက်လောက်ပြောကြည့်ကြည့်ရအောင်ဗျာအောက်မှာကြည့်မယ်ဆိုရင် C2S4 season ဆိုပြီးမှာဖော်ပြပေးထားတာရှိပါတယ်တကယ်ကျွန်တော် detail ဝင်ပေးပါဗျာဒီမှာကြည့်မယ်ဆိုရင်တကယ်ကျွန်တော်နေ circle adventure ဝင်ပေးပါနောက်တစ်ခုကတော့ circle reward ကိုတွေးမိရမှာဖြစ်ပါတယ်โอเคဒီမှာကြည့်မယ်ဆိုရင်ဒီရက် head gear ရှိပါတယ်နောက်တစ်ခုကိုကြည့်မယ်ဆိုရင်တကယ်ကျွန်တော်နေဒီရက် outfit ကိုတွေးမိရမှာဖြစ်ပါတယ် matic shirt outfit ပဲဖြစ်ပါတယ်နောက်တစ်ခုကိုကြည့်မယ်ဆိုရင်ဒီရက် hoverboard ကိုတွေးမိရမှာပဲဖြစ်ပါတယ်ဗျာလက်ရှိတကယ်ချင်းနေအားလုံးပဲသိတဲ့အတိုင်းလက်ရှိကျော် season အစ်စ်ပေါ့ဗျာ sorry ကျွန်တော် circle အစ်စ်စတာဖြစ်ပါတယ် circle 2 season 4ဆိုရင်မှာစတာပဲဖြစ်ပါတယ်ဗျာဒီလိုပုံစံပေါ့ဗျာတကယ်ကျွန်တော်နေသဘောတရားအရင်ကတည်းကလည်းကျွန်တော်နားလေသဘောပေါက်ပြီးကြပြီဆိုတာသိကြပါတယ်ဗျာဒီလိုမှာတကယ်ချင်းအများစုအနေနဲ့သိတဲ့အတိုင်းမှာ circle တစ်ခုတစ်ခုကိုကြည့်မယ်ဆိုရင်တော့အချိန်6လကြာမြင့်တာဖြစ်ပါတယ်ဒီမှာကြည့်မယ်ဆိုရင် S circle တစ်ခုမှာပေါ့ဗျာ season 3ခုကိုတွေ့မြင်ရမှာဖြစ်ပါတယ် S season 3ခုမှာတကယ်ချင်းတော့နေပထမ season ပေါ့ဗျာ C2S4 ပေါ့ကျွန်တော်လက်ရှိသွားနေတဲ့ season ကိုပြောတာဖြစ်ပါတယ် C2S4 ပြောမလားနောက်တစ်ခုက C2S5 ပြောမလားနောက်တစ်ခုက C2S6 ပြောမလားဒီကကျော် season 3ခုတော့တကယ်ချင်းတော့ diamond tier မှာရှိတယ်ဆိုရင်တော့ဒီကကျော် head gear တို့အပိုင်းရရှိမှာဖြစ်ပါတယ်နောက်တစ်ခုကတကယ်ချင်းတော့နေဒီက season 3ခုလုံးပေါ့ဗျာ crown tier မှာကျွန်တော်ရောက်တယ်ဆိုရင်တော့ဒီကပေါ့ဗျာ outfit ကိုရရှိမှာဖြစ်ပါတယ်ဒီကကျော် matic outfit ကိုလုံးဝကျွန်တော် free အပိုင်းရရှိမှာဖြစ်ပါတယ်နောက်တစ်ခုကတကယ်ချင်းတော့နေဒီကကျော် C2S4 C2S5 C2S6 season 3ခုလုံးကျွန်တော် east မှာရောက်တယ်ဆိုရင်တော့ဒီက hoverboard ကိုကျွန်တော်လုံးဝ free အပိုင်းရရှိမှာပဲဖြစ်ပါတယ်ဗျာနောက်ဆုံးတကယ်ချင်းတော့ဒီမှာအချိန်မရှိဘူးဆိုရင်လည်းပေါ့ဗျာ season တစ်ခုတစ်ခုတကယ်ချင်းတော့ ground ထိရအောင်ဆော့ပါလက်ရှိ season ကျွန်တော် ground ထိရအောင်ဆော့ပါဒါမဲ့ season နှစ်ခုပေါ့ဗျာဒီကကျော် C2S5 နဲ့ C2S6 လည်း ground ထိရအောင်ဆော့ပါနောက်ဆုံးကျွန်တော် ground ထိရအောင်ဆော့တယ်ဆိုရင်တော့ဒီ outfit ကိုတကယ်ချင်းတော့အပိုင်းရရှိမှာပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်နောက်ဆုံးတကယ်ချင်းတော့ဒီက season 3ခုလုံးပေါ့ဗျာ C2S4 C2S5 C2S6 ကျွန်တော် season 3ခုလုံးမှာ diamond လည်းမရောက်လိုက်ဘူးကျွန်တော် ground လည်းမရောက်လိုက်ဘူး ace လည်းမရောက်လိုက်ဘူးနောက်ဆုံးကြားထဲမှာပေါ့ဗျာကျွန်တော် diamond ရောက်လိုက်ရင်နောက်တစ်ခု season မှာ ground ရောက်လိုက်ရင်နောက်တစ်ခု season မှာကျွန်တော် ace ရောက်လိုက်တယ်အဲ့လိုပုံစံပြောကြ mix fit ပြီးမှရောက်တယ်ဆိုရင်တကယ်ချင်းတော့3ခုလုံးရရှိမလားဆိုတော့ဒီမှာကျွန်တော်အရင်တော့ကပုံစံအတိုင်းသွားတယ်ဆိုရင်တကယ်ချင်းတော့အနေနဲ့နောက်ဆုံး season တစ်ခုကြာမှာပေါ့ဗျာဒီကကျွန်တော် ace master တို့ point 4900နဲ့ရောက်တယ်ဆိုရင်တော့ဒီ3ခုလုံးတကယ်ချင်းတော့လုံးဝ free အပိုင်းရရှိမှာပဲဖြစ်ပါတယ်ဗျာဒါပေမဲ့ဒီ season မှာဘယ်လိုလာမလဲ Pubg Mobile ဘက်ကနေဖော်ပြပေးထားတာမျိုးမရှိသေးပါဘူးဒါကြောင့်တကယ်ချင်းတော့အနေနဲ့ပေါ့ဗျာလက်ရှိမှာအတက်နိုင်ဆိုတော့ကျွန်တော် rank team မှာဒီမှာကျွန်တော် season 3ခုလုံး rank team မှာ rank ပေါ်မှာမူတည်မှာတကယ်ချင်းတော့အနေနဲ့ဒီရဲ့ reward တွေကိုရရှိမှာပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်ပြောစရာရှိတာတကယ်ကျွန်တော်ဒီရဲ့ reward တွေကိုကျွန်တော်ဘယ်အချိန်မှရရှိမလဲဆိုတာပြောစရာရှိပါတယ် C2S ကျန်တကယ်ကျွန်တော်အနေနဲ့ရရှိမှာပဲဖြစ်ပါတယ်ဗျာဟုတ်ပါတယ်တကယ်ကျွန်တော်အနေနဲ့4လ5လောက်ကျော်စောင်းရမှာဖြစ်ပါတယ်အဲ့ဒါပြီးမှတကယ်ကျွန်တော်အနေနဲ့ဒီရဲ့ reward တွေကိုရရှိမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုတကယ်ကျွန်တော်အားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပေးလိုက်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလည်သဘောပေါက်သွားရည်လို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုကျွန်တော်လက်ရှိဒီ video လေးကတော့ဒီလောက်ပါပဲဗျာတကယ်ကျွန်တော်အားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးရတကယ်ကျွန်တော်အားလုံးနဲ့ကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ